ဒီနေ့သတင်းအစီအစဉ်ကရင်ဆုံးပြောပြပေးခြင်းတဲ့သတင်းကတော့ကရင်ပြည်နယ်ဖားပုံမှာရှိတဲ့စစ်ကောင်စီတပ်စခန်းကိုကရင်ယူကသိမ်းပိုက်လိုက်ပြီဆိုတဲ့သတင်းဖြစ်ပါတယ်။ဒီနေ့မလ၂၉ရက်နေ့မှာစစ်ကောင်စီရဲ့တော်လှန်ရေးနေမှာပဲကရင်ပြည်နယ်ဖားပုံမြို့မှာရှိတဲ့အာဏာသိမ်းစစ်ကောင်စီရဲ့တီးမူထားတပ်စခန်းတောင်ကုန်းကိုကရင်ယူရဲ့တပ်မဟာ၅ကဒီကနေ့မနက်ပိုင်းကသိမ်းယူလိ
အများပြကြာရှုံးခဲ့တယ်လို့အရှင်ဖမ်းမိထားတဲ့တသားတွေကိုလည်းရှိတယ်လို့ကေအန်ယူရဲ့ထုတ်ပြန်ချက်မှာတော့ဖော်ပြထားပါတယ်။ဒုတိယတစ်ပုံအနေနဲ့ကတော့နေကျွန်လာတဲ့စစ်ကောင်စီတပ်တွေကိုပြစ်တော်မယ်လို့ကေအန်ပီပီကတတိပေးပြောကြားလိုက်တဲ့သတင်းဖြစ်ပါတယ်။စစ်ကောင်စီရဲ့တပ်တွေနေကျွန်လာလို့ရှိရင်ပြင်းရင်အသင့်ပြင်ထားတယ်လို့ကေအန်ပီနဲ့အခြေဆိုင်ကင်ညီတပ်ကေအန်ပီပီကတတိပေးပြောက
ောင်စီရတက်တွေဝင်ရောက်လှူရှားလာလို့ရှိရင်အထက်ကပြင်းပြင်းပေးထားတဲ့အတိုင်းဆက်လက်ဆောင်ရွက်သွားမယ်လို့ KNPB ကထုတ်ဖော်ပြောကြားလိုက်တာဖြစ်ပါတယ်။လက်ရှိမှာတော့စစ်ကောင်စီတပ်ဘက်ကရိတ်ခါနဲ့လက်နက်ခရိုင်တွေကိုစစ်ကားတွေကိုအတုံးမပြုတ်ပဲအရက်သုံးလေးရင်ရင်ငယ်ရင်ကြီးလားတို့နဲ့အတုံးပြုတ်ပြီးတင်ပို့နေတဲ့ကိစ္စကိုလည်းကရင်နီတပ်တွေကအနီးကပ်ဆောင်ကျဉ်မှုတွေပြုလုပ်နေတယ်လို့လည်းဆိုပါတယ်။နောက်တစ်ခုကတော့ဆန္ဒပြရင်ဦးကောင်းကိုတနက်ကြည်စံမှန်မယ်လို့ပြည်သူတွေကိုစစ်ကောင်စီကချင်းချောက်လိုက်တဲ့တင်ဖြစ်ပါတယ်။နိုင်ငံရေးအန်တုမှုတွေပါဝင်ရင်ဦးကောင်းကိုတနက်နဲ့ပြစ်ခတ်ရမယ်ဆိုပြီးအာဏာသိမ်းစစ်ကောင်စီကပြည်သူတွေကိုချင်းချောက်လာတာဖြစ်ပါတယ်။စစ်ကောင်စီကထင်းချုပ်ထားတဲ့ရုပ်မြင်သံကြားပေါ်မှာကဲတင်ဖို့ရတားဆီးပါဆိုပြီးသတိပေးစာထုတ်ပြန်တာမှာနောက်စိတ်နဲ့နောက်ကြောကိုဖောက်မဲ့အန်ဒီရဲ့ရှိတယ်။မရှုမလတည်ခဲ့ရတာသင်ခန်းစာယူပါလို့ဆိုထားပါတယ်။ဒါဟာစစ်ကောင်စီတပ်တွေကဆန္ဒပြသူတွေရဲ့ဥကောင်ကိုချိန်ရွယ်ပြစ်ခတ်နေတာကိုဝန်ခံတာပဲ။ဆိုတဲ့ပြည်တွင်းပြည်ပပြောဆိုသံတွေကလည်းထွက်ပေါ်လာစေပါတယ်။အဲ့ဒီတဲ့ထွက်ပေါ်လာပြီးမိနစ်ပိုင်းအတွင်းမှာပဲနိုင်ငံတကာသတင်းတွေမှာတော့အဆိုပါသတင်းကိုအသားပေးဖော်ပြထားတာလည်းတွေ့မြင်ရပါတယ်။စစ်ကောင်စီရဲ့စာထဲမှာတော့သူတို့ရဲ့တပ်ဖွဲ့တွေကိုအဲ့ဒီလိုဥကောင်တွေကိုချိန်ရွယ်ပြီးပြစ်ဖို့မိန့်ထုတ်ထားတယ်ဆိုတာတော့အတိအကျရေးမထားပါဘူး။ခုထုတ်ပြန်တဲ့စာထဲမှာတော့လူမှုဆန္ဒပြပွဲတွေဟာနေချက်လက်ပါစီတွေရဲ့သွေးဆောင်ဖျားယမှုကြောင့်လူငယ်တို့နားရောက်နေကြတာဖြစ်တဲ့ဆိုပြီးတော့လည်းပုံပေါ်ထားပါသေးတယ်။ဒီကြီးညာချက်ကိုကြည့်ရင်စစ်တကဆန္ဒပြပွဲတွေကိုဆက်လက်အင်အားသုံးဖြုတ်ခွင်းသွားဖို့စိတ်ပိုင်းဖြတ်ထားပြီးဖြစ်တယ်ဆိုတာကိုသိတာနေတယ်လို့နိုင်ငံအရေးလိလာသူတွေကတော့သုံးသပ်ထားပါတယ်။လက်ရှိမှာတော့အတိမပြူနိုင်သေးတဲ့ဈေးနေအရစစ်ကောင်စီရဲ့လက်ချက်နဲ့တည်ဆုံးကားတဲ့လူကတော့အယောက်320ကျော်ပြီလို့သိရပါတယ်။အဲ့ဒီထဲအများစုကတော့တနက်ဥကောင်းတန်ရံနဲ့တည်ဆုံးခဲ့ကြတာဖြစ်ပါတယ်။နောက်ဆုံးတစ်ခုအနေနဲ့ကတော့ဒီနေ့မက်လာ28ရက်နေ့မှာကရင်ပြည်နယ်ဖျားသုံးစုမျိုးအခြေစိုက်တဲ့ DKB တရင်ကတော့ဆန္ဒပြတဲ့ပြည်သူတွေကိုနဲ့ပူးပေါင်းသွားမယ်လို့ထုတ်ပေါ်လိုက်တာဖြစ်ပါတယ်။ကရင်ပြည်နယ်ဖျားသုံးစုမျိုးအခြေစိုက် DKB 903တရင်မှုဒုတိယဗိုလ်မှူးကြီးစောအေဝန်းကငြိမ်းချမ်းစွာဆန္ဒပြနေတဲ့ပြည်သူတွေနဲ့အတူရပ်တည်သွားမယ်လို့ထုတ်ပြန်လိုက်တာဖြစ်ပါတယ်ခင်ဗျာ။